ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ထမ်းမြမနယ်စပ်ရေးတချောင်းတပ်စခန်းများမှစကောင်းစီ126ကိုမတ်လ22ရက်နေ့ဒီကနေ့မနက်မှာထိုင်းနိုင်ငံဘက်ကိုထွက်ပြေးလာတယ်လို့ထိုင်းရောက်မြန်မာနိုင်ငံသားတွေကပြောပြခဲ့ပါတယ်။ထွက်ပြေးခဲ့တဲ့စကောင်းစီတပ်သားတွေကိုထိုင်းနိုင်ငံအာဏာပိုင်တွေကထိန်းသိမ်းထားတယ်လို့ထိုင်းနိုင်ငံအခြေစားမြန်မာပြည်သားများရေးပူးရဲလှုပ်ရှားမှုကော်မတီရဲ့ဥက္ကဋ္ဌဦးမိုးချိုက RFA ကိုပြောပြခဲ့ပါတယ်။ကရင်ပြည်နယ်ခြေစိုက်ကရင်တရင် KIC တရင်ဌာနကလည်းတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီတပ်သား26ဦးလက်နက်နဲ့အတူထိုင်းနိုင်ငံပန်ကလန်ကျေးရွာဘက်မှဒီကနေ့မနက်ထွက်ပြေးသွားခဲ့တယ်လို့သတင်းတွေဖော်ပြခဲ့ပါတယ်။ပြီးခဲ့တဲ့မတ်လ19ရက်နေ့ကလည်းကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့များတိုက်ခိုက်မှုကြောင့်ချိုင်းစစ်ကြီးမြို့နယ်မေတ္တရာစစ်စခန်းကိုစစ်ကောင်စီတပ်သား40ရှိဦးထိုင်းနိုင်ငံပန်ကလန်ကျေးရွာတွေသို့ထွက်ပြေးခဲ့တယ်လို့ဆိုပါတယ်။မတ်လ9ရက်နေ့ကနေစတင်ပြီး KNU တပ်မဟာကျောင်းနယ်မြေကတင်ငန်းညိနှောင်ပြူအကုံဖလူစကန်ကို KNLA နဲ့ပူးပေါင်းတပ်ဖွဲ့တို့ကတိုက်ခတ်ခဲ့ပြီးစစ်ကောင်စီလက်အောက်ကကမရ355တင်ငန်းညိနှောင်ရေစကန်ကိုသိမ်းပိုက်ရရှိထားခဲ့ကြောင်းသိရှိရပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းကြောင်းကတော့ဒေသဆိုင်စကန်ကို KNL ပူပေါင်းတပ်တွေကသိမ်းပိုက်ခဲ့ရ။စာကစား15ဦးစီဝင်ချုပ်ပြီးလက်နက် KNL တွေသိမ်းဆီးရရှိတဲ့သတင်းကြောင်းအနေနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ညောင်လေးပြည်မှုမျိုးနယ်ကြီးဂျပန်စစ်ကောင်စီရဲ့ဒေသဆိုင်စကန်ကို KNL တရင်ရှိတရင်ကို KNDO တရင်သုံးဂျမဌာနချုပ်စစ်ကြောင်းနဲ့ပူပေါင်းတပ်ဖွဲ့တွေကဩဂတ်လ23ရက်မနေ့9နာရီမှာစတင်တိုက်ခဲ့ခဲ့ပြီးစက်တင်ဘာ1ရက်ညနေ9နာရီခွဲမှာအောင်မြင်စွာသိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။ဒေသစစ်စခန်းတွေခလာယာ439ခလာယာ60ခမာယာ350နဲ့ခမာယာ351တို့ကတပ်ဆွဲထားပြီးဝင်ရောက်သိမ်းပိုက်စဉ်စာကစား15ဦးစီဝင်ချုပ်ကကွန်မန်ဒိုပြောင်းနှစ်လက်ဆက်လက်တစ်လက်နဲ့လက်နက်ငယ်စုစုပေါင်း19လက်ကို KNL နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းဆည်းရရှိခဲ့တယ်လို့ဖော်ပြထားပါတယ်။ကင်းမျိုးသားလူမျိုးရေးတက်မလို့ KNL ပူပေါင်းတပ်ဖွဲ့မှတိုင်းပြည်နယ်လူမျိုးတွေနှစ်ဦးမြင်းမြတ်စွာတပ်ပြီးလှူခဲ့ရပြီးဂျမစင်ကောင်စီကပြည်သူလူထုရဲ့နေအိမ်တွေစားသင်ကျောင်းတွေစေယုံတွေကနေကဝယ်ယူပြီးလက်နက်ကြီးပစ်ကူလေကြောင်းပစ်ကူတွေပါအသုံးပြုခဲ့တာကြောင့်ခက်ခက်ခဲခဲတိမ်မိုက်ခဲ့ရတယ်လို့ KNU ကသတင်းထုတ်ပြန်ထားတာဖြစ်ပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းအရကတော့ဘလူးစစ်ကြောင်းလိုကြေကျော်ထားတဲ့စစ်ကောင်စီတပ် drone နဲ့ပုံတိကျတိုက်ခိုက်ခဲ့ရလို့အဟိပြေလွန်နေတဲ့သတင်းကြောင်းအကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။စကိုင်းတိုင်းမြောင်မြဝစီမြို့နယ်ထွေအိုရုံမှာစကန်ချနေတဲ့စကောင်စီတပ်ဘလူးစစ်ကြောင်းကို drone နဲ့ပုံသေးဆဲလုံးပစ်ချတိုက်ခိုက်ခဲ့တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့တွေထံကနေသိရပါတယ်။ဘလူးစစ်ကြောင်းလိုကြွကြော်ပြီးထွေအိုရုံနဲ့တွေ့ဆဲထားတဲ့စကောင်စီတပ်ကိုစတေမာလာချရဲ့မနေ့ကနေ့လယ်တနားရီကနေညနေ9နာရီတိ drone 5စီးပုံသေးဆဲလုံးနဲ့ကာကွယ်ရေးတပ်ဖွဲ့တွေကအစမပြတ်တိုက်ခိုက်ခဲ့ကြတာလို့ပြောပါတယ်။ဘုံတလုံးချတာနဲ့တဲကနေပြီးအော်ဟစ်ပြေလာအတန်တွေကြာနေရတယ်။ပုံဒီတွေကိုအဆက်မပြတ်ပဲပင်မဆောင်ပေါ်ကိုခြောက်ခဲ့တယ်။အော်ဟစ်တန်တွေရထိခဲ့ချဆုံများနိုင်တယ်လို့မြောင်မြူနေဒေတာကာဝေးနေလုံချုံရေးချက်ပွဲ CDS ဆိုရင်တာဝန်ကကုနေဦးကမြေလက်တန်ကိုပြောပါတယ်။ဘလူးစစ်တောင်းလို့ကြွကြော်ပြီးမြောင်မြူပေါ်ဝင်လာတဲ့စေကဩဂတ်လ30ရက်နေ့မှာအသက်21နှစ်ရွယ်ရှိနွားချောင်းနေတဲ့ပြည်သူတဦးကိုလည်းဖမ်းဆီးကဘိုက်ခွဲဥပောက်ထုတ်တက်ဖြတ်ပြီးအလောင်းကြီးမှာကေမဝေကာကာဝေးအဖွဲ့တွေကိုဆောင်နေရတယ်လို့ဆိုပါတယ်။မောင်ချောင်းသားလေးကိုတက်ပြီးလမ်းမမာတီတိုင်းပြစားထားပြပြီးတော့ခေါင်းဝေးခွေတွေလောင်းလာကောက်ရင်ပြဖို့ကင်မွန်ဝင်ဆောင်နေကြတယ်။လူမဆန်တဲ့လုပ်ရက်ကိုလုပ်တယ်။ဒါကြောင့်သူတို့စကန်းစားနေတဲ့ထွေအုပ်ရုံကိုတိုက်ခိုက်ခဲ့တာပါလို့သူကပြောပါတယ်။ drone မုံချတိုက်ခဲ့မှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုဒေသခေါင်းဝေးရေးတပ်ဖွဲ့တွေရဲ့လုံခြုံရေးကြောင့်စုံစမ်းအတည်ပြုတာမျိုးမလုပ်ဆောင်နိုင်သေးဘူးလို့ဆိုပါတယ်။တိုက်ခိုက်မှု CDS ဆိုအမြောင်မြူနယ်ပြည်သူ့ကာဝေးနဲ့လုံခြုံရေးအဖွဲ့မြောင်မြူနယ်ပါလာဖဆေးအိုင်းစစ်တောင်းမြောင်မြူသမီးစစ်တီတော်အဖွဲ့ M2W စကိုင်းခိုင်တရင်လေး MSPDF စကိုင်းခိုင်တရင်နဲ့တခွဲ3စကိုင်းခိုင်တရင်6တခွဲ3မြောင်မြူမတိုင်းနေနဲ့နဂါးပေါတိုင်းနဲ့ပါကားပါBlood Brothers ဗုဒ္ဓထာအဖွဲ့ Bond ကောအဖွဲ့မြောင်မြူနယ်ပါကားပါဒူတာဝင်းရဲ့ဗုဒ္ဓထုံးအဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်ဆလဘီတင်ဆက်ပေးမယ့်သတင်းကြောင်းအရကတော့မပြူးလူရဲ့ပြည်များသတင်းဆောင်မကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးဆိုရလောက်ကပြည်သူ့ကာဝေးတပ်ဖွဲ့များနဲ့တိုင်းသားမဟာမိတ်များဖြစ်တဲ့ 3KC ကကချင်၊ကရင်၊ကရင်နီနဲ့ချင်းမျိုးသားတပ်တော်တို့ပူးပေါင်းပြီးမြေပြည်တော်စီတုဆိုတဲ့စစ်စင်ရေးကြီးစားတင်လာခဲ့ခြင်းတွင်မြေပြည်တော်စစ်စစ်ဘိုးချုပ်များဖို့ညီတို့များပေါ့ပေါ့ဆာဆာနေပြီးများတုံလုံးဆောင်ဆောင်လာနေပြီဖြစ်ပါတယ်။ဤဒီကိုနေပြည်တော်ကောင်စီဝင်ဖို့မှုကြီးမင်းအောင်ဆိုသူဦးစီးရဲဖွဲ့ဟာလုံချုံကြီးထက်ထက်တင်ချက်ကပြည်မလားမြို့နယ်တွင်းစီကြီးရွာမြောက်ကွင်းစင်ကအ
ဆောင်းဆောင်မှုများပြုလုပ်ပေးခြင်းများဟန်ပြပြုလုပ်ပေးခဲ့ပါသည်ခေတ္တကညာဖိတ်ခေါ်ပြီးပြည်ထောင်စုကျွန်တော်တို့အားလုံးကိုချိန်မီတိုင်လာနိုင်နေတယ်တကူးကူထူးခြားရင်ချိန်မီတဲ့ပို့ချဖို့ပြောဆိုသွားခဲ့တယ်အဆိုရစစ်တပ်နဲ့ပြည်သူများသိစီပြီးအပြတ်တမားများကိုဆန့်ကျင်ချဖို့လေသူရဲ့စကားတွေပါစီလာခဲ့ပါသည် ဒီဒီအက်ဖ်နဲ့အီအိုများထက်ဆုံးရှုံးသွားတဲ့နေမြင်များကိုပြန်နေမယ်လို့ကြေညာထားခဲ့တော်လေမြေပြင်ချင်းနေများရတကောင်းတို့တဲ့ဒီရွေရွေချင်းကလာနေပြီဖြစ်ပါတယ်ကုလသမဂ္ဂလုံခြုံရေးကောင်စီကပဲအာနာသိမ့်ဖွဲ့ရဲ့ချမ်းဖက်လုံရဲ့များကိုပြည်တင်ချုပ်ချခဲ့ပါတယ်ဤဒီကိုကြံမြန်နိုင်ရင်ဂျမောနစ်စတေတန်ယုံကြည်ကဂျပန်သမားများနဲ့ဆက်ဆံသည်ဟုဆိုကြကြပြင်နိုင်ငံမှနေထုတ်ပြလိုက်ခြင်
မနာတဲ့ပြောဆိုသုံးဆဲလာပြီးဖြစ်ပါတယ်။ဒီလူထွန်လဲရာစုများဘက်ကကျမ်းမဘူးနေငယ်စီကောင်းစီနိုင်တော့လေ၎င်းတို့လူရဲ့များနဲ့နိုင်စားလေပရွယ်စိန်နဲ့စင်ပမာကွာစားနေတယ်လို့မူသားဟောဆဲဦးအမည်ပေးထားတဲ့ဝက်ဆိုင်မှာဒီခုလိုဆန်းစစ်သုံးသပ်လာခဲ့ပါတယ်။မြို့သားညီညွတ်ရေးဆိုရာဦးဆောင်မှုနဲ့လူလူချားမှာပေါ်ပေါ်လာတဲ့ပြည်သူ့ကာဝေးရေးတပ်ဖွဲ့များအစိုးရနဲ့ဆိုင်သောပြစ်မှတ်များကိုဘုံခွင်တိုက်ခဲ့ခြင်းစစ်တပ်ဘက်ကရည်တည်ပေးနေသောဇလန်များဆိုကတပ်ဖြတ်ခြင်းများပြုလုပ်ခဲ့တယ်လို့ဆိုဆွေးခဲ့ကြပါတယ်။ထို့သောတိုက်ခိုက်မှုများလူလူရဲ့ငြိမ်းချမ်းသာဆန္ဒပြကန့်ကွက်မှုများကိုဖျားလူကျုံတုံးကနေနေလာခဲ့ပြီးနောက်မှာစတင်ခဲ့ခြင်းဖြစ်ပါတယ်။ကုလသမဂ္ဂရဲ့လွတ်လပ်သောစုံစမ်းရေးကော်မရှင်မှစစ်တပ်မှစနစ်တကျနဲ့မြန်မာနဲ့ရဲသားများကြံပတ်မှုများကျွလွန်နေတယ်လို့ထောက်ထားများနေတကွာအစီရင်ခံစာထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်။တို့တွင်ကမ္ဘာပေါ်ရှိမြေတီနိုင်ငံကမှမြေသားညီညွတ်ရေးဆိုရာအချက်ပဲပွဲကိုသမန်လာခြင်းကိုလက်မခံခဲ့ကြဟုပါရှိပါသည်မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွင့်ရေးတာဝန်ခံဂျွန်အန်ဒရူးမှာစစ်ကောင်စီဟာဒီမိုကရေစီနည်းလမ်းရတော့၎င်းဖွဲ့စည်းပုံရတော့၎င်းတရားဝင်ဖွဲ့စည်းလာတော့ဆိုရာမဟုတ်၏အတိမတ်လည်းမပြုသင့်အဆက်ဆံလည်းမလုပ်သင့်လို့ပြောဆိုတင်ပြခဲ့ပြီးဖြစ်ပါသည်အမျိုးသားညီညွတ်ရေးဆိုရာကတော့မြန်မာပြည်သူများအစ်စ်မန်ကိုစားပြုတော့ဆိုရာပြီးအတိမတ်ပြုရန်မှာတိုက်တွန်းခဲ့ပါသည်EU မှာ NUG နဲ့ CRPHR မြန်မာပြည်သူတို့ရဲ့ဒီမိုကရေစီစံနာကိုတရားဝင်ကိုစားပြုသူများအဖြစ်တည်မှတ်ပြုထားပြီးဖြစ်ပါတယ်။မြန်မာရေးလေလာသုံးသပ်သူများနဲ့လူခွင့်ရေးဖွဲ့များအလုံးကစစ်တဟရဲ့သားများပေါ့၎င်းတို့အားဆန်ကျင်တယ်လို့တင်ကြုံဆွဆဲကအပြစ်ဒဏ်ခံနေတဲ့မဟာပြူဟာကိုကျဉ်းလုံးနေခြင်းဖြစ်တယ်လို့တညီတညွတ်တဲ့ကောက်ချက်စားထားပြီးဖြစ်ပါတယ်။ထို့ပြင်အာနာသိမ့်ဖွဲ့မှချော်လိုင်းဖွဲ့များပေါ်ဆွဆဲထားသောအချက်ဖတ်မှုများဆိုသည်ကသောကောင်တို့ကျူးလွန်တဲ့သူများနဲ့နိုင်စားနေမိတို့များမပြောပါလားလို့လည်းပြောဆိုခဲ့ကြပါသည်။သောကောင်တို့နေကြီးထိညွန်းနိုင်စွာရောပါလာတာနဲ့များလူလူပေါ်ကြံပတ်မှုများတို့ဤကျူးလွန်နေကြတယ်လို့ဆိုပါသည်။ကုလလူခွင့်ရေးကြီးကဘောခတ်တက်မှ2023ခုနှစ်ပထမ6လတွင်စစ်တပ်ရဲ့စာသင်ကျောင်းများကျေးရွာများစေယုံများနဲ့ဘာသာရေးစာအုပ်များစားစီသည်ဖြင့်မြမင်းမြေအပေါ်ကျဲတိုက်ခဲမှုများ33ရာခိုင်နှုန်းထိမြင့်တက်လာတဲ့ထောက်ထားများမိမိယုံမာရရှိထားတယ်လို့ထုတ်ပေါ်ပြောဆိုလာခဲ့ပါသည်။ထို့သောတိုက်ခိုက်နိုင်ရင်ရေစာမ